လူတွေရဲ့မျက်စိအာရုံကိုလှည့်စားပြီးထွထွဆန်းဆန်းပြကွက်စမ်းနေတဲ့ပရိသတ်တွေရဲ့အာရုံကိုဖန်းဆတတ်တဲ့မျက်လက်ပြကွက်တွေကိုမြင်မှုကြမှာပါမျက်လက်ဆီယာမလေးစက်ခုမာယာရှင်နန်းရွှေဖူးတယောက်ကတော့သူဘယ်လိုမျက်လက်ဆီယာမတယောက်ဖြစ်လာသလဲမျက်လက်ပြတဲ့အခါမှာသူဘယ်လိုအသက်အန္တရာယ်တွေနဲ့ကြုံခဲ့ရသလဲဆိုတဲ့သူအကြောင်းအပြည့်စုံကိုတော့သတင်းကြောင်နောင်ကတင်ဆက်ပေးချပါတယ်ကိုမောင်လေးတို့မျက်လက်ပြခွက်လေးတစ်ခုပြခြင်းနဲ့ဒီပဝါလေးတစ်ခုနဲ့နော်ပဝါလေးကိုတေချာလေးကြည့်ပြီနော်ပဝါလေးကိုအလိုမျိုးလေးခောက်လိုက်မယ်တေချာလေးပရိသတ်တွေအားလုံးချစ်တဲ့တင်ကြတာလေဒီနံပါတ်လေးကတော့အမရဲ့ဆရာအတန်းတူဝိဇ္ဇာရဲ့မြင့်လေးကနေပြီးတော့အမကိုဒီနံပါတ်လေးပေးလိုက်တာအမကိုနံပါတ်ပေးတာပေါ့နော်ပညာရည်လည်းသူတင်ပေးခဲ့တဲ့ဟာလည်းရှိပါတယ်ဒါပေမဲ့စက္ကူမာရှင်ဆိုတော့မြန်မာနိုင်ငံနဲ့လည်းလိုက်ဖတ်တယ်ဒီအလုံးနဲ့လည်းလိုက်ဖတ်တယ်ဘာဖြစ်လို့ဆိုတော့မျက်လုံးဝယ်လှည့်စားလို့ရတဲ့အတတ်ပညာဆိုတော့ဟိုလူအများလည်းသိကြတယ်ပေါ့နော်အဲ့တော့စက္ကူမာရှင်ဆိုတဲ့နံပါတ်လေးကိုဆရာပေးပြီးတော့အမကလည်းဒီနံပါတ်လေးနဲ့ပဲအလုံးလုံးဖြစ်တာပေါ့နော်အသက်36နှစ်ရှိပြီဖြစ်တဲ့မျက်လက်ဆရာမမနန်းချွေဖူဟာနေလှည့်ပြီးမျက်လှည့်ပြလာတာအခုဆိုရင်18နှစ်တောင်ရှိခဲ့ပါပြီမျက်လက်ဆိုတာကတပားသူတို့ရဲ့မျက်လုံးတွေကိုလှေစားပြသရတာဖြစ်ပါတယ်မနန်းချွေဖူကိုတော့မျက်လှည့်ဝါသနာပါတဲ့ပရိသတ်တွေကြားထဲမှာတော့စက္ကူမာယာချင်းလို့အသိများကြပါတယ်ဒီနာမည်နဲ့ပဲမနန်းအညာဘက်ကိုပေါ့နော်အညာဘက်မှာဆိုဖျားပွဲတော်ကြီးတွေရှိတယ်ပေါ့နော်ဟောဖျားပွဲတော်ရက်တွေမှာပခုတ်ကူတို့မြင်းကြံတို့မကွေးတို့အာပြီးရင်တော်တော်များများပေါ့နော်မရောက်ဘူးတဲ့နေရာဆိုတော့အညာဘက်မှာမရှိဘူးပေါ့နော်အဲ့လိုမျိုးနေရာတွေကိုသွားပြီးတော့စက္ကူမာရှင်ဆိုတဲ့နာမည်နဲ့ပဲသွားခဲ့တာဖြစ်တဲ့အတွက်ဒီနာမည်ကပို့ပြီးတော့အသိများတယ်သူရဲ့ဖခင်ဖြစ်သူဟာလည်းတခိတခါကကြော်ကြားခဲ့တဲ့မျက်လှည့်ဆရာတယောက်ဖြစ်ပါတယ်။သူဟာမျက်လှည့်မျိုးရိုးချီသူပြီးပြီးငေစင်ကလေးကမျက်လှည့်ကိုစိတ်ဝင်စားခဲ့သူပါ။မျက်လှည့်ပညာကိုဖခင်ဖြစ်သူစီကလည်လာသင်ယူပြီးနေတကာလှည့်လေဖြိုဖြေရင်းကနေမျက်လှည့်ဆရာမဘဝကိုစတင်ခဲ့တာပါ။မနန်ပေါ့နော်အသက်16နှစ်လောက်ကပေါ့အဲ့လောက်ကမှမနန်ဆာပြီးတော့မျက်လက်လောက်ကလည်းဝင်ရောက်လာတယ်အဲ့ဒီချိန်တုန်းကအဖေနဲ့အတူတူမနန်ရန်ကုန်မြို့မှာပဲပေါ့နော်ရန်ကုန်မြို့ကရှိတဲ့စားတောက်ဆိုင်လေးတွေအဲ့တော့ခစ်စားတယ်လေအဲ့တော့စားတောက်ဆိုင်လေးမှာစတိတ်လေးရှိတယ်အဲ့စတိတ်လေးမှာအန်ပလတ်လေးတွေမှာလိုက်ပြီးတော့ပဲမနန်တို့ကဖြော်ပြတယ်ပေါ့အဖေနဲ့ပြီးတော့နေတွေကလာငားတယ်နေတွေကစားတောက်ဆိုင်လေးပဲပေါ့နော်လာငားပြစ်တယ်အဲ့တော့မနန်နဲ့အဖေနဲ့အဲ့ဒီစားတောက်ဆိုင်လေးတွေမှာသွားပြီးတော့ဖြော်ပြပြစ်တယ်ပေါ့အဲ့လိုမျိုးမနန်ရတဲ့ဥစ္စာ3000လောက်ပဲထင်တယ်အဲ့ဒီခေတ်တုန်းကပေါ့နော်အဲ့ဒီက2000 3000အဲ့လောက်ပဲရတယ်အရင်တုန်းကပေါ့နော်အရင်က5000အဲ့လိုမျိုးတွေပဲရတယ်အဲ့ဒီခေတ်တုန်းကလည်း5000လို့3000လို့2000လို့ဆိုတော့မနဲ့အနေနဲ့ပေါ့နော်တော်တော်များတာပေါ့နော်ညာလေးဆွဲလို့ရလားလဲဆွဲကြည့်ညာလေးဆွဲကြည့်အဲဆွဲကြည့်တယောက်တစ်ဖက်စီဆွဲကြည့်ဆွဲအားရှိတာဆွဲသိသေးရေးဆွဲဆွဲကြည့်ဆွဲလို့ရလားမရဘူးနော်အေးအဲ့ဆိုခဏကြီးရအောင်လာဆွဲအောင်မလားသေးဝိုင်းမင်းတို့အမှုပါမှာဆိုတော့1 2 3မြက်လက်တပွဲပြမှငွေ2000ဝန်းကျင်ပမာဏလောက်သာရတဲ့ခေတ်ကလေးကအမျိုးသားမြက်လက်ဆရာတွေနဲ့တန်းတူရင်ပေါင်တန်းရုံးကန်လာတဲ့စက္ကူမာယာချင်းရဲ့စင်ခေါ်မှုတွေကလည်းမနေမနော်ပါရှင်ပြူလေးမှာအရင်ဆုံးပြပြတယ်အဲ့တော့နည်းနည်းတော့စိတ်ထဲမှာပေါ့နော်တခုခုပေါ့နော်ဟိုစပြီးတော့ရင်နေပါရတော့နည်းနည်းတုံတာပေါ့နော်အဲ့တော့ကိုဘာမှတိတ်မလုတ်တတ်သေးဘူးလို့ကိုကိုကိုထင်ပြီးတော့ပေါ့နော်နောက်ပိုင်းကျတော့လည်းအကျင့်ဖြစ်သွားပြီးတော့အဲ့လိုမျိုးကိုကကိုပဲနေသားကျသွားတဲ့ပုံစံမျိုးဖြစ်သွားပေါ့
ဒါပေမဲ့နောက်ပိုင်းတခြားမြို့တွေမှာသွားပြတဲ့အခက်အခဲလေးတွေရောရှိတယ်။အဲ့ဒီအခက်အခဲလေးတွေကဘာလဲဆိုတော့အဖေနဲ့ပေါ့နော်။ဥမာ11ကျိုးချီလိုက်တယ်။ချီပြီးတော့ပရိသတ်နှစ်ယောက်ယောက်ျားလေးနှစ်ယောက်ကအားကောင်းမောင်းတဲ့ဟိုဘက်ကတစ်ယောက်ဆွဲတယ်ဒီဘက်ကတစ်ယောက်ဆွဲ။အဲ့ဒီပြာကန်ပြတဲ့နေရာမှာပေါ့မျက်လဲရဲဟိုဥမာဆိုလှုပ်ဝက်ချက်ပေါ့နော်။အဲ့ဒါကဟိုဘယ်လိုပြောမလဲပြတ်သွားပြီးတော့ပေါ့နော်။ဥမာကိုစီစဉ်လာတာဒါဆိုရင်ဟိုစီစဉ်တဲ့အတိုင်းဖြစ်မလာဘူးပေါ့နော်။အဲ့လိုမျိုးဖြစ်ပြီးတော့မနက်11နေပါလေအစ်ပြီးတော့လေဟိုစင်ပေါ်မှာလေတကယ်သေမလို့လေ11ကျိုးပေးခံရတယ်လို့မျိုးသေမလို့မျိုးဖြစ်ဘူးတဲ့။အဲ့လိုမျိုးပေါ့နော်။ပြီးွားတော့နောက်တစ်ခုကကြတော့ဟိုအမှတ်ရဆုံးပေါ့မနန်တို့ final ဝက်မှာ set day promotion ဆင်းညာတယ်။အဲ့တော့မြို့နယ်30လားမသိဘူး30တော့ကြော်မယ်ထင်တာပဲ။အဲ့တော့ကသွားတော့ကလည်းအဲ့လိုမျိုးပဲမနန်ကကွာဘယ်လိုပြောလဲဆိုလက်ပွဲတွေလိုက်ပြတာပေါ့နော် promotion ဆင်းတဲ့အချိန်ကြတော့မနန်သွားတဲ့အချိန်မှာပဲလက်ကိုမီးလောင်ဘူးတဲ့။အရှိရမျက်လက်ဆရာတယောက်နဲ့ကိုယ်နဲ့တွဲပြတယ်။တွဲပြတဲ့အခါကျတော့အမှဆိုရင်ကမီကယ်နဲ့လှုပ်ထားပေါ့။ဥမာဒီမီးလောင်စေတဲ့ဟာတွေကပေါ့ကမီကယ်နဲ့လှုပ်ထားကမီကယ်ငွေရရှေ့ရလူကကြာနေတော့ကိုကကမီကယ်တွေကကုံဝိုင်းအဲ့ချိန်မှာကိုကလည်းတကယ်လောင်လောင်ရင်းနဲ့ပဲကွာကိုလက်ကိုလက်လောင်လောင်နေမှန်းသိရတာနဲ့ပြိတိုက်တဲ့မှာအရှက်ကွဲလည်းမခံနိုင်တော့ဘူးသိရမလားအဲ့ပုံစံမျိုးဖြစ်ပြီးတော့မနန်အဲ့လိုလက်မီးလောင်တဲ့အဖြစ်မျိုးတွေဖြစ်ဘူးလေအနာဂတ်မှာလူငယ်မျက်လက်ဆရာတွေပေါ်ထွက်လာစေဖို့နဲ့သူတက်ထားတဲ့မျက်လက်ပညာကိုအခြေခံပြီးမျက်လက်သင်တန်းတစ်ခုဖွင့်နေဖို့စီစဉ်နေပါတယ်အရင်ကတော့အားရကျင်းတမှုမရှိပါဘူးကိုဖြစ်ချင်တဲ့အနေထားတစ်မျိုးပေါ့နော်အဲဒီနိုင်ငံမှာငါဘယ်လိုထိုးဖောက်မလဲဒီမြန်မာပြည်မှာဘယ်လိုလုပ်လို့ရတယ်အဲ့လိုမျိုးပေါ့နော်ကိုအားရကျင်းတမှုကတော့အရင်မရှိသေးဘူးအမြဲတမ်းကိုကစူးစမ်းနေအောင်မစွာလည်းသိတယ်နောက်ပြီးတော့ကိုလှုပ်ချင်တဲ့ဥစ္စာနဲ့ပံ့ပိုးမှုရဲ့ဟာတွေလည်းအများကြီးလိုသေးတာပေါ့ကိုသူဝါသနာပါတဲ့မျက်လှည့်လောကမှာဒီထက်မကအောင်မြင်ဖို့စူးစမ်းနေသလိုတစ်ဖက်မှာလည်းလောကဒဏ်ရဲ့အခက်အခဲစင်ခုံမှုတွေကိုကြုံဖြတ်ရင်းမျက်လက်ဇက်ခုံပေါ်မှာပဲဆက်လက်ဖြတ်သန်းနေရအောင်မှဖြစ်ပါတယ်ခင်ဗျာ